ဥပဒေပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေအဓိကပါဝင်တဲ့ဒီအသင်းကိုဇန်နဝါရီ17ရက်နေ့ကကုန်သွယ်ဆက်မှုအသင်းချုပ်ရွှေမက်စီဇန်ခမ်းမမှာမိတ်ဆက်ခဲ့ပါတယ်။မိုဘိုင်းဝင်ဥပဒေတွေမပြထားမီမိုဘိုင်းဝင်နဲ့ပတ်သက်လို့များပြည်သူအားလုံးကြေကြေပြင်းပြင်းသိရှိစေဖို့ရွှေဖွဲ့စည်းထားတယ်လို့အသင်းကပြောပါတယ်။ဒီကနေ့ဒီနေ့ရှိတယ်ပြည်ထောင်စုထောက်လုပ်ကြိုးရှင်တွေတုံးဆက်မ
့လိုအပ်တယ်ပြီးတော့ကျွန်တော်တို့ UN စီစဉ်မှာအဓိကပါဝင်တဲ့စီးပွားရေးလုံခြုံရေးညီရင်းကျွန်တော်တို့ IB professional တွေကျွန်တော်လော်ယာတွေပြီးတော့တတိပညာရှင် stakeholder တွေအားလုံးပေါင်းစပ်ပြီးတော့ဒီတင်းကိုထူထောင်မှုရွေးပါတယ်ဒီတင်းကိုဒီလိုနဲ့ထူထောင်နေဖြစ်ပါတယ်ဥမာအပြင်ပေါ့ဗျာဥမာကျွန်တော်တို့ကဘာကြာစာဆိုထုတ်လိုက်တယ်နဟာကြာစာပေါ့အဲ့ကြာစာကရန်ကုန်မှာထုတ်သလားလုံခြုံမှာထုတ်သလားတော့မသိဘူးအဲ့ကြာစာကကောင်းလာတယ်ဈေးကွက်ဝင်သွားပြီဆိုနောက်တော့ငကားကြတာထပ်တုတဲ့လူတွေပေါ်လာဆိုအဲ့ဒါအတွက်ထပ်ထုတ်တဲ့လူကပထမဆုံးလုပ်တဲ့လူကထိခိုက်သွားပြီဆိုတာဟုတ်တယ်မလားအဒုတိယထုတ်တဲ့လူတတိယထုတ်တဲ့လူဇရုပ်ထုတ်တဲ့လူတဏ္ဍာငယ်လုံးအတုယူပဲထုတ်တဲ့တိုက်ပြီးဖြစ်သွားမှာဆိုလို့ကျွန်တော်အတိအကျဖွင့်ဆိုင်ရတယ်လုံမရှိပြတင်းပေါ်လာတာဒါတွေကိုလည်းပြည်သူတွေကိုအတိပေးမယ်လက်ရှိမှာဥပဒေမရှိသေးတဲ့အတွက်ပြည်တွင်းထုတ်ကုန်အားလုံးအတွက်မိုဘိုင်းငွေဆိုင်ရာမြေသည့်အကောက်အဝယ်မှမရှိသေးပါဘူး။အဲဒီအတွက်ဥပဒေမတိုင်မီလူတို့ဖန်တီးတဲ့အသိဉာဏ်ပစ္စည်းတွေအတွက်အကောက်အဝယ်ပေးမှုတွေကိုအစိုးရအဖွဲ့ပြည်ပကအသိဉာဏ်ပစ္စည်းဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။ကျွန်တော်အာကာပါ